Hello အားလုံးပဲမင်္ဂလာပါဒီနေ့ကတော့ဒီမှာအသေးလာတဲ့အလုပ်တွေကိုဆက်နဲ့ဘယ်လိုခြေလဲဆိုတာကျွန်တော်ပြောပြပေးမယ်ဒီ CAC တင်ခုံပေါ်မှာလဲဒီအလုပ်တစ်ခုကိုလုပ်မယ်ဆိုရင်ဒီဓာတ်နဲ့ဘယ်လိုခြေလဲဆိုတာကျွန်တော်ဒီနေ့ပြောပြပေးမယ်နော်သူကဒီနေရာကနေပြီးဒီအထက်ကနေပြီးအထက်ကိုဆက်နှင်းရှိတယ်ဆက်နှင်းရှိတဲ့ဆိုရင်ဓာတ်ကိုအရင်ဒီထက်ကိုထည့်လိုက်ဒီအဖျားလေးဒီအရင်ကိုပြီးရင်ဆက်ကိုဇက်နှုတ်ဆက်နှင်းလို့ပြောလိုက်ရင်ဆက်သူ့ဘာသာသူအလုပ်လုပ်သွားတယ်ဆက်ထဲမှာကျွန်တော်ထည့်ပြမယ်နော်ဒီကောင်လေးကိုအရင်နှိမ့်မယ်ပြီးရင်ဒီနောက်မှာစီလို့ပေါ်ရင်အဲ့ဒါနှိမ့်လို့ရပြီဟိုမှာဆိုရင်နှုတ်စနေဒါသမအဲ့လိုမျိုးရေးလိုက်ရင်ဒီကောင်လေးကိုနှိမ့်လိုက်ဒါဆိုရင်ဆက်အလိုလိုဖို့သူကမှန်းလိုက်ပြီလေခုနဒီထဲမှာဖျားနေပြီအထဲကိုဆက်နှင်းဝင်မယ်ဆိုဒီမှာနှုတ်ဆက်နှင်းလို့ရေးလိုက်ရင်ဒီထဲကိုဝင်သွားပြီပြီးရင်ဆက်သူ့ဘာသာသူအလိုလုပ်သွားတယ်ဘာကျွန်တော်မှန်းလိုက်ပြီးဆိုရင်ဒီပလိုဂရမ်တွေနဲ့သူ့ကိုအလိုလုပ်ခိုင်းမယ်ကျွန်တော်တို့ခြေထားတဲ့ဟာမှန်လားမှားလားဆိုတော့တခါတည်းဆက်မှာတခါတည်းမောက်ပြမယ်နော်ဒီမှာပြီးသွားပြီကျွန်တော်တို့လွတ်ထားတာဒီနေရာနေပြီးအထက်ကိုဆက်နေရှိတယ်ဆိုတော့မှန်လားမှားလားဆိုတာတိုက်ပြရမယ်နော်ဒီအဖျားနေပြီးအထက်ကိုဆက်နေပတ်တိပဲအဲ့လိုမျိုးလွယ်လိုက်ဒီမှာလွယ်လေးပဲနော်ဆက်နေရှိတယ်နောက်ဗီဒီယိုမှာဒီစာလေးကိုဒီကောင်နဲ့ဘယ်လိုရေးလဲဆိုတာကျွန်တော်ပြောပြပေးမယ်နော်ပြီးရင်နောက်ထပ်ဓာတ်တဲ့ခြင်းကဒီအပေါ်မှာအရေးဖော်မယ်ဒီကောင်နဲ့ထည့်မယ်ဒီကောင်နဲ့ထည့်ဖို့အတွက်ဒီနေရာနေပြီးအထက်ကိုလေ9ဓာတ်သမရှိတယ်ဒီမှာဓာတ်ကိုကြည့်ဒီအထက်နေပြီးဒီနားလေးကို9ဓာတ်သမရှိတဲ့ဆိုဒီဓာတ်ရဲ့ထိပ်ဖူးလေးကိုဒီနေရာနဲ့အလုံးနဲ့တက်ထားပြီးရင်သူ့ရဲ့ဓာတ်နံပါတ်7ရှိတယ်ဓာတ်နံပါတ်7မှာဇက်3ညလို့ရေးလိုက်ရင်သူကဒီနေရာနေပြီးဒီထက်ကို9ဝင်သွားတယ်နောက်လုပ်ပြမယ်နော်ခုနအတိုင်းပဲဒါနဘာ7ဒီနေရာပဲနှိပ်ပြီးရင်ဒီကောင်လေးကိုနှိပ်ဒီမှာစီလို့ပေါ်တယ်စီလို့ပေါ်ရင်ဒီမှာ3ညဒါသမလို့ရေးလိုက်အဲ့ဒီဓာတ်နဲ့အလုပ်ရဲ့တက်ထားပြီးဒီနေရာမှာပုံညလို့ထည့်လိုက်ရင်ရတယ်။ကောင်းလေးဝင်နေအဲ့လိုမျိုးဒီနေရာမှာသိချာကြည့်တော့ခုနပုံညလို့ထည့်လိုက်တဲ့အတွက်ဒီဓာတ်ရဲ့ထိပ်ဖူးလေးနဲ့အလိုရဲ့မျက်နှာပြင်နဲ့ကွက်တိဖြစ်နေရမှာကွက်တိ
အဲ့ဒါဆိုရင်တုံညာလို့ရေးလို့ရတယ်ပြီးရင်ဆရာသူ့ဘာသာကိုအဲ့တစ်ခါပြီးတစ်ခါအရေးပေါ်ပေးလိုက်မယ်ခုနကျွန်တော်တို့ခြေထားတာမှန်လားမှားလားဆိုတော့ဒီကားနဲ့အရေးပေါ်ကြည့်မယ်နော်ဒီနေရာမှာကျွန်တော်ဒီမှာခုနဟိုမှာခြေထားတဲ့ဆက်နှုတ်ခွန်နဲ့ကိုလေဒီနားမှာကျွန်တော်တုံညာလို့ထည့်လိုက်တယ်မလားသူကခွန်နဲ့အထက်ကိုခွန်နဲ့ရှိတယ်ဒါပဲပြီးသွားပြီဒါကြည့်ဒီနေရာနဲ့ဒီနောက်ကိုခဏရှိရပြီးရင်စိုင်းကြည့်မယ်ဝင်လားမဝင်လားကွက်တိပဲဒီမှာကွက်တိပဲဒါအလုံးအသက်ပဲဒီနေ့လောက်ထားတဲ့ဟာလေဒီစာလေးကိုဘယ်လိုရေးရမလဲဆိုရင်ကျွန်တော်နောက်ဗီဒီယိုမှာကျွန်တော်ရေးပြမယ်နော်ဒီစာလေးကိုလေဒီထက်ဒီပညာဆန်တဲ့ဟာလေဒီဟာအလွယ်ဆုံးနည်းနောက်ထပ်သူနဲ့လောလောရတဲ့နည်းရှိသေးတယ်ဒီ85တို့ပါတော့ပေါ့အများကြီးပဲကျွန်တော်နောက်ဗီဒီယိုမှာရေးပြမယ်ဒါအလွယ်ဆုံးနည်းနဲ့ရေးပြထားတာအောက်မှာဆိုရင်အရေးခေါ်တဲ့ဟာလေဒီမှာသူကမြောင်းခေါ်တယ်ဒီလိုမျိုးမြောင်းအဲ့လိုမျိုးယူပေါ်တာလည်းခေါ်တဲ့ဟာဒီနေ့တော့ဒီလောက်ပါပဲအားလုံးကျေးဇူးတင်ပါတယ်နော်နောက်ဗီဒီယိုမှာကျွန်တော်တို့ပြန်တွေ့ရမယ်ဒီလိုစာတွေဘယ်လိုရေးလဲ CNC ဘယ်လိုကန်လဲဘယ်လိုရေးလဲဆိုတော့ကျွန်တော်ပြောပြပေးမယ်ဒီဗီဒီယိုလေးကိုကြိုက်နေတဲ့ရင်တငယ်ချင်းတွေကို share ပေးလို့ရတယ်နော်ကျွန်တော်ရဲ့ channel လေးကိုလည်း subscribe လေးလုပ်ပေးထားပါအားလုံးကျေးဇူးတင်ပါတယ်